ကာရဲကတော့မြဲပြီလားတော့ကြာပြီကြာပြီဆိုတာကုတော်တော့မပေါ်တော်များပါပဲရုပ်ရှင်သမားတွေပေါ့နော်ဇာပူဇာရံတော်များများတော့ဒီလိုကျဲတော့မြဲပြီဆိုလုံးလုံးမြဲပြီဘူးရက်နေတာတော့မဟုတ်ဘူးကျဲသွားတာပေါ့ကျွန်တော်ဆိုလို့ရှင်ဒီကဲတဲ့ဟိုပါပေါ့အော်တနေ့နှီးပါပဲနားနေရအရင်တော့ကတော့ကုန်နေတဲ့ပေါ်တယ်ဗီဒီယိုဆိုတော့ဗီဒီယိုရုပ်ရှင် DVD ပေါ့နော်ဒီသုံးမျိုးသုံးစားရှိတဲ့အတွက်ရုပ်ရှင်ရိုက်တဲ့လူလည်းရှိတယ်ဗီဒီယိုရိုက်တဲ့လူလည်းရှိတယ် DVD ရိုက်တဲ့လူလည်းရှိတယ် အဲ့ဒီခါမှာလဲဇက်ပုဆိုင်နေလဲအရင်ပေါ်တယ်သေဥဆောင်နေလဲပေါ်တယ်အများကြီးပဲမင်းသားဆိုနေလဲအများကြီးပဲအဲဘုရားဆိုရင်တကားအောက်ကားရေတော့မားလို့ပြောကြတာပေါ့နော်ကိုတို့တော့တကားအောက်ကားရေလို့ကိုဇက်ပုဆိုင်မှာတော့မရှိပါဘူးပုဆိုင်ပေးတဲ့ကုမ္ပဏီရိုက်ပြည့်တာပဲဘာဖြစ်လို့လဲခေါတိလောက်ကွာသနာပါတယ်ဒီလောကနေပုဆိုင်ရတယ်ရတဲ့အတွက်ဒီလောကရတဲ့ပုဆိုင်မိသားစုပြန်ပြီးကျွေးရတယ်ဆိုတော
我讲 DVD 出来了，掉多少个？我讲有线，有线收线，你得搞，捏住，得拉，捏住捏住，这还让得拉回，就因为他妈在眼光光看看看看。我可以可以也有啥地方做，那咱那做老家的，他我不，我种的不来不，哎哟，我估计别个叫有心，我一点不能叫多，人家都生俺爷，说，这喇嘛，那家老爷家老，那家说，你们那谁的路老呗，那家也嘛，这路啊，这家的超拉的家老爷家，我一路都没有不，哎罗家老，哦。Jadi mida usaha ini ini bani jangan jaro, ini kekira, bukan? Aku jaro, tu luar deh, kunci ini dia, aku ya pihen luka, bawa malam luka dia bawa. Masa di PBE, tu ni semua mungkin jauh mungkin ni, PBE, usaha ni ni ada kaca, ni simpi, pide lulu, PBE di luar ni masa lulu ni cuma aku ya, PBE nak awak ni biar.我来不了，听得上下不，别说了，怎么好不？我我有嘛，目前李小姐呢嘛，我也，别人你该从你的路边来转，那别挨地老家要的是嘛，别人那个为啥靠不住，马路伢路呢？啊，别个来打不？哦，来嘛，留在西边嘞，这边说没完别嘞，没办嘞，别呀，对吧？喉咙呢，没打住的嘛，就要开路了，路哪个的路不呢？我都陪我母的，但咩我，我在在天马的话，平常我来比较，就不如讲咧，为啥路巴龙伢路阿啥，来比较把我过年比个说，只有些老家我陪来一个，我来，平常嘛来比为啥也来比较，不远不远的嘛，哎嘛，路路的，我也记吧是咯，后来我也表白，没有路路，人家有些了解。你要开是家里表，你要开外表，有意的路嘞，老无路，确实也是，现在我喏，那个早上也现在表了，他没有病哦，爱弄个现到，老无路，哎，你表你啊，你表嘛，外表来说，哎嘛，多少你要个，没老，没老了，过年到了我，我也别玩了，知道，啊，没有无路，没有有路。你没穷，没穷说，老板也把包说，俺没嘛拉路，我脑子表都表了，对吧？还没嘛包的，啊，也还说，对，说，我的有钱老干嘛，啥比了我表，再打轻松没有，啊，比我没说，再打他妈六十下呗不，哎呀，你比了嘛，那，这样嘛不都来说，这都恐怖的。啊，这个都古墓里面，古里面里面干啥呀？这个我们老，我们老了，这个反正别要面，我面工资比他高的，是不？比如老兵那边是不老兵了，哎嘛，我老家来是不？哎，对嘛，地里利润能干些，地里，这个利润能干些呀？
ยาปิ้วราวะเนาะฮะตะนี้แหละนักขันต้องงายใหญ่ต้องมาปิ้วว่าอุ๊ยน้องน้องนี่แหละลูกป่าละเว้ป่าละป่าเลยหายาเลยยาเลี้ยงจะยามาดิยาเหรอยาป่าตะคาลงหลุขึ้นตัวดิอ่ะตะคาลงหลุขึ้นตัวไปแล้วไอ้เนี่ยนี่ภิรกูก็เลยโหပြောอ่ะเนาะเปเปโก้ zag ก็ลงไอ้ลูกเว้ยฉี่ยาเลยဥစ္စာလေးดิเนาะเปเปโก้ย้ายနေเลยเนาะกูไล่ပြီးฉี่ยาเลยဥစ္စာလေးเนี่ยဆိုတော့ဟိုပြောရရင်တို့လိုချင်တဲ့ပုံစံနဲ့နည်းနည်းအောင်ကွန်ကြဖြစ်လို့လားမသိဘူးပေါ့နော်အော်နောက်ပိုင်းအဖေတို့ရိုက်လို့တဲ့ကားတွေပါလေဆိုရင်သုံးတာပေါ့အဲ့လိုတွေသုံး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 နိုင်ပေါ့အဲ့ရဲရင်တနေ့ကို45ကျပ်45ကျပ်နဲ့ကားတော်တော်များများရိုက်ဖြစ်ဇက်ဖို့ဇက်ရန်ဆိုတာကတော့ဟိုကမိုးကားတကားပေါ့နော်မရှိမဖြစ်ပုံကိုတွေပါသို့တော်လေဟိုအဓိကဇက်ဖို့ ਨੇ ယူတာမန်ဇက်ဖို့ဆိုတာလည်းရှိတယ်။အဓိကဇက်ဖို့ကျတော့အဓိကဇက်ဖို့လည်းရောက်ဖို့ယူတာမန်ဇက်ဖို့ကျတော့တာမန်ဇက်ဖို့လည်းရောက်ဖို့ဒီလိုပဲဇာယံဆိုတာလည်းဒီလိုပဲခုနအဓိကဇက်ဖို့ဇာယံဆိုတဲ့နေရာကိုထားလို့မရဘူးဖြစ်ဒီဇက်ကိုဇက်ကြီးဟိုဘယ်လိုခေါ်မလဲကောင်းမွန်အောင်ဟိုခံစားမှုတက်သွားအောင်မင်းသားမင်းသမီးကိုအမပိဇာပူချင်းမုံးရနေအားနေပို့ပေးရတဲ့လူကြောက်လေသူတို့ချစ်အောင်ဒီဇက်ဘုကအမိုးခံပြီးပို့ပေးရတယ်ဥမိုးရီသားလို့သိတဲ့အတွက်ဖေဖေကိုလေးစားချစ်ခင်ကြသလိုသူ့ရဲ့သားဖြစ်တဲ့ကိုကြီးကိုလည်းဟိုဘလို့ခေါ်လုံရင်ပံမိုးပေးကြတယ်ဗောနော်ဒီတက္ကသိုလ်ဘုံမုံလေးဆိုရင်စပြီးရိုက်တယ်ဟိုပြောမယ်ဆိုရင်သူလည်းဒီသိုးဆောင်ပညာမှာလဲဥစရာပဲကိုကြီးကလဲဥစရာပဲသူကလည်းတခြားသင်ပေးတယ်ตุ๊นเนี่ยเมียอ่ะดิเข้าใจมั้ยกูก็บายกกว่าได้กองตัวเอ้อโกมงนี่ล่ะรู้สึกพี่โลกมาออมมีนี่แหละမျိုးသမီးเข้าใจมั้ยไอ้ตัวมา तू อ่ะ तू ไอ้ตัวนี่กว่าจริงนี่ไม่ใช่หูขอออกมากูกูเนี่ยไอ้โหลรากูล่ะลุกย้ายมั้ยล่ะบาพี่เนี่ยแหละบา तू อ่ะหูสุญญ์ท้าจริงโหไอ้โหลเต็มไปเลยเต็มโกมงเลยอ่ะดิไอ้โหลเต็มไปเลยไอ้งูสารอะกูจะมีเจตุถึงเนี่ยแล้วก็ป่วนเลยไปป่ะเพราะฉะนั้นမသိဘူးလေရုပ်ရှင်ကတော့နားလည်းမလဲဘူးဘူးလို့အိုက်ချင်တော့ကလေအဲတော့တိတ်တော့ခက်ခဲအများကြီးရတော့မရှိပါဘူးဒီဥမိုရီတာဖြစ်တဲ့အတွက်အားလုံးကဝိုင်းဝန်းကြီးကူညီကြပါလေပြပြလည်းဒီလောကလုံးကြီးပဲချစ်ကြတော့လေတိတ်ခက်ခဲတော့အကြီးမားမရှိပါဘူးဘယ်လိုပုံစံနဲ့ပြောသိုင်းလဲဆိုတော့အခုဒါအမျိုးသမီးကလည်းအင်ဆိုင်လေးဖွင့်ထားတယ်တိတ်တော့ဟိုမခက်ခဲဘူးလားဆိုတော့ခက်ခဲပါတယ်ခက်ခဲလားဆိုတော့လေခက်ခဲတယ်မိဘသမားတွေခက်ခဲတယ်ခက်ခဲတယ်နဲ့ဒေါ်ကောင်ကြီးကပြောနေကြတော့နော်စာဝင်နေအဲ့တည်းမှာကိုမပါဘူးလို့ဆိုတော့ပါတယ်ပါပါလို့ပြောလို့မပါဘူးလို့ပြောလို့ရတယ်ဘာဖြစ်လဲဝီးပြောကြတော့လေကိုကြီးရဲ့ဖခင်ကြီးကအမျိုးမျိုးသားသမီးတွေကိုဖန်တီးပြီးတော့သူကဒုက္ခမရအောင်စာဝင်နေမခက်ခဲအောင်အဲ့လိုလေးထိန်းချောင်းပေးနေတယ်ဗောနော်ဟိုအသက်90ကျော်အဖိုးကြီးကထိန်းပြီးတော့အဲ့လိုမျိုးပေါ့အဲ့တော့ဖေဖေရဲ့အေးအာသောမှနေရပြီးတော့တိတ်ပြီးတော့လဲဟိုခက်ခဲဆိုတော့ညာလဲပဲစိုးစိုးတော့တော့မဖြစ်ပါဘူးပေးတကြီးမေတ္တာထားနေသေးရတော့ကျွန်တော်တို့အမှုရသမားတွေပေါ့နော်သမင်းစားရပါလိမ့်ဦးမယ်လို့တော့တွေးမိတာပေါ့ကိုဖေကတော့ပေးတယ်လည်းသမီးတို့လည်းသိကြမှာပါရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်ဟာသာလူရှင်တို့အကယ်ဒမီဦးမိုးဒီပေါ့ပြပြရတော့သူကသားသမီးကိုမချုပ်ကင်ဘူးမချုပ်ကင်ဘူးမင်းဒါလို့မင်းဒါလို့မင်းဒါမလုံးနဲ့မင်းဒါမလုံးမပြောဘူးသူကကောင်းခြင်းဆိုးခြင်းကိုသိဖို့ပြရတယ်ဒါမကောင်းဘူးဒါကောင်းတယ်နော်အဲ့တော့မင်းကောင်းတာလို့မကောင်းတာလို့မလားမကောင်းတာလို့ချင်းကဘာကောင်းတာလို့ချင်းကဘာဒါကိုထောက်ပြပြီးတော့မှဟိုဖြစ်ပြီးတော့မှကိုလျှောက်တဲ့လမ်းကိုမကောင်းမှနေလိုက်တဲ့ပြီလေမှန်နေဆိုရင်နောက်ကနေဖြည်းဖြည်းလေးသာသာလေးတွန်းတုံးပြီးပူရေးပူရေးရှေ့ကိုရောက်တွန်းပို့ပြီလေဒုက္ခရောက်နေနောက်ကနေအများသားမင်းနောက်မှာအများန်းကပ်ပါလေဒုက္ခရောက်နေရောက်တဲ့အချိန်မှာကေတင်ပေးတယ်တက်နိုင်တဲ့အင်အားကြံရှိတဲ့တက်တန်းတစ်လျှောက်မှာဒီအမှုပညာအလုပ်တွေဖောက်ရင်းနဲ့အတူအမှုပညာလောကသားရောင်းရင်းများနဲ့အတူအလုပ်လုပ်ရင်းနဲ့ပဲပေးတတ်ပုံမှာအမှုပညာတွေတက်ဆက်ပေးသွားခြင်းပါသေးတယ်